ဒီနေ့မှာတော့ iPhone 10နဲ့အထက် PCB layer နှစ်ထပ်ရှိတဲ့ model တွေကိုတစ်ခါတည်းနဲ့အဆင်ပြေပြေဘယ်လိုမျိုးခဲဖော်မလဲဆိုတာကိုသေချာလေးရှင်းပြထားပြီးတဲ့ဗီဒီယိုပဲဖြစ်ပါတယ်
Thank you.